mình là bà khu phi nà ga đi mua lúa mì trong rồng mà nó đi blue chung thì cái lọ chỉ vào giàu này là bọn nó đi thêm nhà lâu đen này giàu là chỉ giàu Krina အတိမတရားနဲ့လိုင်းလာရင်လည်းပေါ့နော်သူကဒီမှာထညက်ဖို့လည်းရှိရဲဆိုတော့အဲထညက်ချက်တာလည်းကြည့်မယ်ဆိုပြီးတော့လိုက်လာခဲ့တာပေါ့နော်ဒီရောက်တော့အဲထညက်တော့လုံးနေပေါ့နော်မျိုးပြားနဲ့ဝေးလို့လာတော့မသိဘူးခဏတာစိတ်အီချမ်းမှုတကယ်ကိုရတယ်ပေါ့နော်ဒီဦးလေးကထမ်းမစ်တက်ပြီးတော့အဲထမ်းရီချူလေးတိုက်မယ်တဲ့ဒီငါတို့ရောက်တဲ့ချိန်ကဒီမှာထညက်လုံးနေတာတော့မရှိဘူးပေါ့နော်အဲကြောင့်မလို့ရောက်တော့ရောက်ခိုင်းဒီမှာထမ်းရီချူလေးတောက်ဖို့ပေါ့နော်ဟိုမှာထမ်းတက်သွားကြည့်ပေါ့ဘုရောဆိုတော့အဲ့ဒါကောက်ရုပ်ပုံတည်းဝင်ပြီးတော့အတွဲချင်းဖြစ်နာပဲအဲ့လိုမျိုးလားဘာမှမယိုထားပဲဒီခေအရသာမဟုတ်လို့လားမသိအနဲ့အရန်မှုရေပေါ့နော်ထိုင်းကြီးအချို့တော့ရလာပြီလားမှုရင်းနာပဲအဲ့ဒါမဒီမင်းကတိတောက်ဆိုတော့ပုံမှန်ဒီချိန်တောက်ရအောင်လို့မူးတယ်လို့ပြောတာပထမတစ်ခေါက်ကလေအကြောင်းတက်တော့လို့ငွေချင်းနဲ့သွားတောက်ဘူးတောက်ပြီးတော့လေအရန်အံ့တာဘုန်းလေးမျက်စိရမင်းYes. ချူတယ်။ဝေးရလား?အင်း။ထင်းရလောက်တာလာကြည့်ရ။ထင်းရလည်းမလို့ဆိုတော့ထင်းရချူတောက်ပြီးတော့ပြန်တော့မယ်ကွာ။ပြီးတော့ဒီလာတဲ့လမ်းလေးကလည်းအရင်လာရယ်နော်။တက်တာပြီးတော့နောက်ထပ်ဖလော်ရီကျိုင်းပြန်တွေ့မယ်နော်။